အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ဗီဒီယိုလေးကိုမေခွန်းလေးတခုနဲ့အစပြုချင်ပါတယ်ခင်ဗျာကျွန်တော်မေခွန်းလေးကတော့မြန်မာနိုင်ငံဟာကမ္ဘာရဲ့ဘယ်နေရာမှာတည်ရှိလဲဆိုတော့မေခွန်းလေးပါဒီမေခွန်းလေးအဖြစ်ကိုကိုစဉ်းစားရတဲ့ဟာနဲ့ကျွန်တော်ပြောချင်တဲ့အဖြစ်နဲ့တူညီတက်ဆက်မှုရှိလားဆိုတာကတော့ဗီဒီယိုရဲ့တဝက်ကြော်ကြော်လောက်ကြည့်လိုက်မယ်ဆိုရင်တော့ရှင်းသွားကြမှာထင်ပါတယ်ခင်ဗျာအဖြစ်တူမတူတားကြည့်ကြပါဦးနော်ဒီနေ့ဗီဒီယိုလေးကောင်းစဉ်ကတော့ geopolitics ပေါ့နော်အဲပထဝီနိုင်ငံရေးလို့ဘာသာပြန်လို့ရမှာပေါ့နော်အဲ့တော့ဒီစကားလုံးကိုတိတိကျကျကြည့်မယ်ဆိုရင်တော့နှစ်ပိုင်းခွဲလို့ရပါတယ်ခင်ဗျာတစ်ပိုင်းကတော့ geo တစ်ပိုင်းကတော့ politics ပေါ့နော် geo ဆိုတော့ကျွန်တော်ပထဝီဆိုတော့တဘာဝတရားကျွန်တော်တို့ပေးထားတဲ့အရာတွေပေါ့နော်ဒီမြစ်ချောင်းဒီပင်လယ်သမုဒ္ဒရာတွေနောက်တစ်ခါဒီတောတွေတောင်တွေပေါ့နော်အဲ့ဒါတွေကတော့ဒီပထဝီပိုင်းဆိုင်ရာအချက်လက်တွေအဲ့ဒါတွေကကမ္ဘာ့ဥစ္စာဒီဂရီကနေရှိနေတဲ့အရာတွေပေါ့နော်ဒီပင်လယ်သမုဒ္ဒရာတွေရွှေလို့မရအောင်တောတောင်တွေကိုလည်းရွှေပြေလို့မှမရတာပေါ့နော်နောက်တစ်ခုကကျတော့ politics ပါ politics ကတော့သူကတော့အပြောင်းလဲလုပ်လို့ရတယ်ဘာလို့လဲဆိုတော့လူတွေကဆုံးဖြတ်တာရောဒီနိုင်ငံရေးဆိုတာဟာတော့ဒီစကားစုတွေမှာပေါ်တာနိုင်ငံရေးအထိပ္ပယ်ကတော့ဒီသူဖြင့်ပထဝီအချက်လက်တွေပုံမှာမူတည်ပြီးတော့ဒီနိုင်ငံတကာနိုင်ငံရဲ့သဘောထားဒီနိုင်ငံရဲ့နိုင်ငံခြားရေးမူဝါဒပေါ့နော်အဲ့ဒါမျိုးတွေကိုလေ့လာတဲ့ဘာသာရပ်ပါဒီ geopolitics ဆိုတဲ့ဘာသာရပ်ကကျွန်တော်ဒီတော်တော်လေးကိုရှေ့ကျတဲ့ဘာသာတစ်ခုတော့မဟုတ်ဘူးအခုနောက်ပိုင်းမှာပေါ်လာတာပေါ့နော်အထူးသဖြင့်19ရာစုအလယ်ပိုင်းမှာတော်တော်လေးကိုတူညီကျသုံးလာကြတာပေါ့နော်အရင်တော့ဒီဂျာမန်လူမျိုးတွေလည်းသုံးခဲ့တယ်သူတို့သုံးတဲ့အချိန်တုန်းကကျတော့အဓိကဒီစစ်ပွဲတပ်ကိုအဓိကသုံးခဲ့တာပေါ့နော်အထူးသဖြင့်ကျွန်တော်မြန်မာလူမျိုးတွေနဲ့လည်းရင်းနှီးတဲ့စကားလုံးတစ်လုံးရှိတယ်အဲ့ဒါပါလဲဆိုတော့ဒီဒေသဟာတပ်ဝဲတစ်ခုမှာဆိုရင်ပေါ့နော်မဟာဗျူဟာမြောက်တဲ့ဒေသမဟာဗျူဟာမြောက်တောင်ကုန်းပေါ့နော်ဥပမာဒီတောင်ကုန်းပေါ်ကနေပြီးတော့ကိုကနေရာယူထားနိုင်မယ်ဆိုရင်ရန်သူကိုအသာစီးကနေတိုက်နိုင်တယ်ဆိုတဲ့နေရာမျိုးတွေပေါ့နော်အဲ့လိုနေရာတွေကိုအဲ့ဒေသတွေကိုတိတိကျကိုကထိန်းချုပ်နိုင်မှုအမတမ်းအရေးကြီးပါတယ်တပ်ဝဲတစ်ခုမှာပေါ့နော်အဲ့လိုပဲဂျာမနီကလည်းအဲ့ဒါကိုတပ်ဝဲတွေမှာသုံးတာပါအာဒီဒေသဒီနေရာလေးကိုတော့ငါတို့ဘလို့မဆိုရောင်းရှင်မရောင်းအောင်တင်ပါမယ်အဲ့ဒါဆိုလို့ရှိရင်ဒီစစ်ပွဲမှာအလေးသာနိုင်တယ်ပေါ့နော်အဓိကတော့ဒီ geopolitics ဆိုအဲ့နေရာကနေအဲ့လိုမျိုးပုံစံနဲ့အစားပြုလာကြတာပေါ့နော်နောက်ပိုင်းမှာတော့တော်တော်လေးကိုဘာသာရပ်ပုံစံပြောင်းလာပြီးတော့ကမ္ဘာကိုဘလို့ချုပ်ကန့်ရမလဲဆိုတဲ့ဘာသာဖြစ်လာတာပေါ့နော်ဒီဘာသာရပ်ကသူသဖြင့်ကမ္ဘာအင်အားကြီးနိုင်ငံတွေကတော်တော်လေးကိုအလေးထားပြီးတော့သုံးကြတဲ့ဘာသာတွေပေါ့နော်အရင်တော့ဒီအင်္ဂလိပ်တည်းကလည်းအဲ့ဒါကိုသုံးတယ်ဒီ BD ပေါ့နော်နောက်တစ်ခါအမေရိကန်တွေကလည်းအခုလက်ရှိချိန်မှာတွင်းတွင်းကျကျကိုအဲ့ဒီဘာသာနဲ့ပတ်သက်ပြီးတော့တော်တော်လေးအလေးထားပြီးသုံးပြလာတွေ့ရတာပေါ့နော်ကျွန်တော်အနာပတ်သက်လို့ကစိတ်ဝင်စားစရာဒါကွန်တဲ့ဘာသာရပ်လည်းဖြစ်တယ်ကျွန်တော်သိသိချာလေးသိရှိထားတဲ့ပေါ့နော်ဒီပထဝီနိုင်ငံရေးဆိုတဲ့ဘာသာရပ်ကဆက်စချင်းအစိုးရကာလတွေကဒီစစ်ပွဲတွေအတွက်အဓိကထားသုံးကြပေမဲ့နောက်ပိုင်းမှာတော့ကမ္ဘာအင်အားကြီးနိုင်ငံတွေပေါ့နော်ကမ္ဘာကိုလွှမ်းမိုးနေတဲ့နိုင်ငံတွေကတော်တော်လေးအလေးထားပြီးအသုံးပြကြတာကိုတွေ့ရပါတယ်ခင်ဗျာကမ္ဘာအင်အားကြီးနိုင်ငံတွေသုံးလားငါတို့မြန်မာနိုင်ငံတွေတော့တိတ်မဆိုင်ဘူးလို့ထင်ကောင်းထင်ပါပါအဲ့လိုမဟုတ်ဘူးခင်ဗျာသူဘာဖြစ်လို့လဲဆိုတော့ဒီဘာသာရပ်အကြောင်းသိမယ်ဆိုလို့ရှိရင်ကမ္ဘာအင်အားကြီးနိုင်ငံတွေရဲ့လှုပ်ရှားပုံသူတို့ရဲ့စဉ်းစားနေတဲ့ပုံစံတွေအာရုရှားကဘာကြောင့်ဒီလိုလုပ်တာလဲတရုတ်ကဘာဖြစ်လို့ဒီလိုလုပ်တာလဲအမေရိကန်ကဒါကြောင့်ဒီလိုလုပ်တာဆိုတဲ့ဟာတွေကိုကြိုမြင်လာမှာပါကြိုမြင်လာလို့ရှိရင်သူတို့ရဲ့လှုပ်ရှားပုံသိပြီဆိုလို့ရှိရင်ကိုရီးယားနိုင်ငံဥမာပြုပြင်သင့်တာတွေကာကွယ်သင့်တာတွေသတိထားသင့်တဲ့အကြောင်းအရာတွေအချက်လက်တွေအများကြီးရှိတာပါအဲ့တော့ဒီဘာသာကလည်းကျွန်တော်သိဖို့သိထားသင့်ပါတယ်စိတ်ဝင်စားစရာလည်းဒါကကောင်းပါတယ် geopolitics ဆိုတဲ့ဘာသာကိုသိပြီးလေ့လာပြီးနားလည်ပြီးမှကမ္ဘာနိုင်ငံရေးကိုကြည့်မယ်ဆိုရင်အရင်တော့မသိခင်တော့အခြေအနေနဲ့တအားကွာပါတယ်ခင်ဗျပထမဦးဆုံးကျွန်တော်တို့ကမ္ဘာပေါ်မှာအရေးကြီးတဲ့နေရာတွေကသတ်မှတ်ပြီးသားပါပဲအရေးကြီးတဲ့နေရာဆိုတော့ကမ္ဘာရဲ့ကျွန်တော်အခြေအနေပဲမလားအဲ့တော့သူ့နေရာနဲ့သူအရေးကြီးတဲ့နေရာတွေပဲမလားအများကြီးရှိမယ်လို့ထင်ကောင်းနေမှာအများကြီးမရှိပါဘူးအရေးကြီးတဲ့နေရာတွေကတကယ်ကိုရှည်တွက်လို့ရတဲ့အဆင့်လောက်ပဲရှိတာပါအဲ့တော့အဲ့ဒါတော့ကျွန်တော်ခဏနေပြောမှဖြစ်ပါတယ်အဲ့တော့အဲ့ဒီအရေးကြီးတဲ့နေရာတွေကိုပဲအထက်ကကိုပိုင်ဆိုင်မှုစူးစမ်းကြရင်ကမ္ဘာပေါ်မှာထိတ်တိုက်တွေးကြတဲ့နေရာ၃နေရာရှိပါတယ်ကိုအချိုးစီပါအတွက်ပေါ့နော်အဲ့သုံးနေရာလဲကျွန်တော်သတ်မှတ်ပြီးသားပါအဲ့သုံးနေရာအရင်ဆုံးပြောရမယ်ဆိုရင်တော့ပထမတစ်ကဥရောပပါဥရောပကျတော့ကျွန်တော်တို့ဒီရုရှားနဲ့ဒီနေတိုးနဲ့ထိတ်တဲတွေးမဲ့နေရာပေါ့နော်အထူးသဖြင့်အခုဆိုလို့ရှိရင်တော့ဒါယူကရိန်းမှာစစ်ပွဲဖြစ်တာပေါ့နော်ဒီယူကရိန်းစစ်ပွဲမှာဖြစ်ခင်တဲ့ဒီစာအုပ်ကရေးထားတာပေါ့နော်တော်တော်လေးအောင်းဝစီရကောင်းတော့ပါတယ်ယူကရိန်းမှာဖြစ်မယ်လို့တော့မရေးထားဘူးပေါ့နော်ဘယ်လိုရေးထားလဲဆိုတော့ဒီရုရှားနဲ့နေတိုးနဲ့ထိတ်တဲတွေးကြတော့မယ်ထိတ်တဲတွေးတဲ့အချိန်မှာဒီဂျာနိုင်ငံတနိုင်ငံမှာပေါ့နော်ဂျာနီယာဒေတာတခုမှဖြစ်မယ်ပေါ့နော်များသောဖြင့်ကျွန်တော်ရုရှားနဲ့ယူကရိန်းဖြစ်တာလို့မမြင်မဲနဲ့ဒီနေတိုးနဲ့ရုရှားရဲ့ပုတ်တိုက်မှုဆိုပြီးတော့သူတို့တွေကဒါအစတည်းကဒါကြိုပြီးတော့တတ်မှတ်ပြီးသားပါပဲဒီနေရာပတ်ဝန်းကျင်ဒီဒေတာနာမှာယူကရိန်းရဲ့လို့မရေးထားပြင်မယ်ပေါ့နော်စစ်ကဖြစ်ကိုဖြစ်မယ်ဆိုတဲ့ဒေတာပါပဲအဲ့တော့အဲ့ဒါဥရောပဒေတာပေါ့နော်နောက်တစ်ခုကအရှေ့အလယ်ပိုင်းအရှေ့အလယ်ပိုင်းကျတော့အီရန်ပေါ့နော်အဓိကအီရန်ရဲ့အမေရိကန်ရဲ့ပေါ့နော်ဟုတ်ပြီအီရန်ဆိုတော့အီရန်နဲ့အမေရိကန်တော့ဒါရိုက်ဆက်ဖြစ်မှာမဟုတ်ပြင်မယ်ဒီနှစ်ဖက်အခြားနိုင်ငံတွေမှာပေါ့နော်အပြန်အလှန်ဒီထောက်ပံ့ကြမှာတစ်ဖက်ကအမေရိကန်ထောက်ပံ့မှာတစ်ဖက်အီရန်ထောက်ပံ့မှာဒီဂျာနိုင်ငံတွေမှာဖြစ်ကြမှာပဲပေါ့နော်အဲ့ဒါဒုတိယပေါ့နော်တတိယကျတော့ကျွန်တော်အာရှပါအာရှကျတော့အဓိကကျွန်တော်ပါနေရပေါ့နော်အဓိကကတော့ဒီအာရှအင်အားကြီးကတရုတ်
ဟိုဘက်ကအမေရိကန်နဲ့ပေါ့နော်ဒီတရုတ်နဲ့အမေရိကန်နဲ့ဒီထိတိုက်တွေ့ကြမယ်ဆိုတဲ့ဒေတာအရှဒေတာပါအရှဒေတာမှာတော့သူတို့ပြောဒီတရုတ်ထိုင်ဝမ်အရေးကိစ္စတော့နောက်တစ်ခါဒီကိုရီးယားကျွန်းဆွယ်ကိစ္စတော့ပေါ့နော်အဲ့လိုကိစ္စနဲ့ပတ်သက်လို့ဒီအရှနဲ့အမေရိကန်ပေါ့နော်ထိတိုက်တွေ့ကြမယ်နေရာပို့တိုင်မှုရှိမယ်နေရာဆိုပြီးသတ်မှတ်ထားပါအဲ့ဒါ၃နေရာရှိတာပေါ့နော်အခုဒီပြောရတဲ့၃နေရာဆိုရင်ဒီပထဝီနိုင်ငံရဲ့ကြည့်မယ်ဆိုလို့ချင်းထိတိုက်တွေ့ကြမယ်နေရာတွေပေါ့နော်တခြားနေရာတွေကိုထိမ့်သိမ်းမှုစူးစမ်းရင်းနဲ့ဒီနေရာတွေမှာဒီတွေ့ဆုံပြီးတော့တစ်ဖက်နဲ့တစ်ဖက်နဲ့ဒီစစ်ဖြစ်နိုင်တယ်ဆိုတဲ့အခြေအနေတခုကိုအရင်နေ့ကသတ်မှတ်ပြီးသားနေရာတွေပေါ့နော်အဲ့ဒီမှာကျွန်တော်တခုပြောချင်တာဘာလဲဆိုတော့ဟိုတရုတ်နဲ့အမေရိကန်ဖြစ်မယ်အော်အီရန်နဲ့အမေရိကန်နဲ့ဖြစ်မယ်တို့တခြားရုရှားတို့နေတို့နဲ့ဖြစ်မယ်ဆိုရင်ဂျာနိုင်ငံတွေမှာမဖြစ်ကြပါနဲ့လားပေါ့နော်မနှုံမကျင်နဲ့ကြဘူးဆိုရင်လည်းအချင်းချင်းအကျိုးစီးပွားလုပ်ကြမယ်ဆိုရင်ထောက်ပါတော့တရုတ်နဲ့အမေရိကန်ပေါ့နော်အချင်းချင်းပြစ်ကြပါလားအချင်းချင်းတိုက်ကြပါလားပေါ့နော်တရုတ်ကအမေရိကန်ကိုတော်တိုက်အမေရိကန်တရုတ်ကိုလာတိုက်ပေါ့နော်အဲ့ဒါဆိုရင်ငါတို့ဂျာနိုင်ငံတွေမနစ်နာတော့ဘူးလို့ထင်ကောင်းထင်ဆန်ရှိပါတယ်ဒါပေမဲ့အဲ့လိုမရပါဘူးခင်ဗျဘာဖြစ်လို့လဲဆိုတော့နှစ်နိုင်ငံလုံးကအင်အားကြီးနိုင်ငံတွေမှာအခုကနျူကလ িয়ার ပိုင်နေပြီနျူကလ িয়ার အကြောင်းထင်တာအများကြီးပိုကြောက်ရှာကောင်းပါလားရှင်းပြမလို့ဆိုရင်ကဘာကြီးပြတ်သွားနိုင်တယ်လူသားမျိုးနွယ်တစ်ခုလုံးပျက်စီးပျောက်ဆုံးသွားနိုင်တယ်နျူကလ িয়ার အားအလောက်ကြောက်ရှာကောင်းတာပါတော်တော်လေးအားကြီးရအောင်အဲ့ဒါကြောင့်မို့ဒေဇာတော့နျူကလ িয়ার စစ်ပွဲကိုအတက်နိုင်ဆုံးရှောင်ကြမယ်နျူကလ িয়ার တော့နောက်ဆုံးအချိန်ထိသုံးမိုးကတော့မလွယ်ဘူးပေါ့နော်တခါကြလို့ရှိလို့ချင်းဒီနျူကလ িয়ার နဲ့ပတ်သက်လို့ပေါ့နော်ဒါကတော့ကျွန်တော်ကိုယ်ပိုင်အမြင်လေးပါဒီစောက်တမတော့မပါဘူးပေါ့နော်ဟိုနျူကလ িয়ার ပိုင်လို့အချို့ပြဿနာတွေရှင်းသွားတာလေးလည်းရှိတယ်လို့ထင်ရပါတယ်အော်ဘာဖြစ်လို့လဲဆိုတော့ဒီအိန္ဒိယနဲ့ပါကစ္စတန်ပေါ့နော်အရင်ကအဲ့ဒေဇာမှာဒီအိန္ဒိယနဲ့ပါကစ္စတန်ဆိုတာတော်တော်လေးကိုခဏခဏစစ်ပွဲဖြစ်တယ်ပေါ့နော်အပြန်အလှန်တိုက်ကြဒီနေဆက်ဒေတာမှာပေါ့နော်အထူးသဖြင့်ဒီကက်ရှမီးယားဒေတာပေါ့နော်ဒေါ့ရှော့ဖြစ်တယ်တိုက်ပွဲကခဏခဏအပြန်အလှန်ဘလို့ပြဿနာမျိုးမဆိုပေါ့နော်တစ်ဖက်နဲ့တစ်ဖက်နဲ့မခံဘူးပြန်ချကြပါဘူးနီးမျိုးဆိုနေအခုအိန္ဒိယရောပါကစ္စတန်ရောနှစ်နိုင်ငံလုံးပေါ့နော်နျူကလ িয়ার လက်နက်တွေပိုင်နေဆိုတော့အဲ့လောက်ကြီးတိုက်ပွဲမဖြစ်ကြတော့တိုက်ခိုက်မှုရှိပြီနဲ့ငြိမ်သက်နေတာပေါ့နော်အဲ့ဒေတာအဲ့တော့တခါကျရင်နျူကလ িয়ার ပိုင်နေဆိုရင်တစ်ဖက်နဲ့တစ်ဖက်နဲ့ရှိန်ကြတစ်ဖက်တစ်ဖက်နဲ့အကြောက်တရားလည်းရှိကြတာပေါ့နော်အဲ့တော့တော်လို့ထင်းထင်းသိသိလောက်ကြတာပေါ့နော်အဲ့တော့အခုစစ်ပွဲတွေလည်းတိတ်မတွေ့ရဘူးပေါ့နော်ဒါတော့ကျွန်တော်ကိုပိုင်အတွေးလေးပါလားတော့ကျွန်းဒီပထဝီနိုင်ငံကြီးရာတကယ်နိုင်ငံကြီးတွေပေါ့နော်ထိတိုက်တွေ့နေတဲ့နေရာတွေပြည်ပကဖြစ်နေတဲ့နေရာဒေတာ3ခု8ဆိုတာကျွန်တော်သိပြီပေါ့နော်ဥရောပဒေတာရဲ့အရှေ့လယ်ပိုင်းဒေတာရဲ့ကျွန်တော်ဒီအာရှဒေတာရဲ့ပေါ့နော်ဟုတ်ပြီသူတို့တွေကဘာဖြစ်လို့ဒီနိုင်ငံတွေကပြဿနာဖြစ်နေကြတာလဲဘာလို့လူနေကြတာလဲဘာလို့အနိုင်ယူကျင်ကြတာလဲဘာလို့ထိန်းချုပ်ကျင်တာလဲဆိုတော့ကမ္ဘာကုန်သွယ်လမ်းကြောင်းနဲ့စစ်စခန်းမှာဟုတ်ကုန်သွယ်လမ်းကြောင်းဆိုတော့ကျွန်တော်ကုန်သွယ်လမ်းကြောင်းမှာအထက်က3ခုရှိတယ်ပေါ့နော်ကုန်လမ်းရဲ့ရှည်ချောင်းလမ်းရဲ့နောက်တစ်ခါလေချောင်းလမ်းရဲ့ပေါ့နော်ဟုတ်ဘာလို့အသုံးများဆုံးလို့ထင်ကြလဲမသိဘူးခင်ဗျကျွန်တော်လေချောင်းလမ်းဆိုရင်တော့မဟုတ်ဘူးပေါ့နော်ဘာလို့လဲဆိုတော့လေချောင်းလမ်းဆိုတာကျွန်တော်လေမြန်းပေါ့နော်လေမြန်းမြန်နမှန်းတယ်ဒါပေမဲ့အခန့်အသတ်ရှိတယ်ပေါ့နော်ကိုမျိုးစည်းတည်ဆောင်တဲ့နေရာမှာပေါ့နော်တကယ်တကယ်အသုံးအများဆုံးကတော့ပင်လေချောင်းလမ်းမှာကမ္ဘာကုန်သွယ်ရေးစီးဆင်းမှုအားလုံးမိပါရဲ့ဒီ80ရာခိုင်နှုန်းလောက်ကိုဒီရေချောင်းလမ်းကသူကတာဝန်ခံပြီးလုပ်နေရတာပါဟုတ်ပြီအဲ့ဒီတော့ဒီရေချောင်းလမ်းရဲ့အသုံးဝင်နဲ့အသုံးတည့်တဲ့အသုံးများဆိုတော့ကျွန်တော်သိပြီပေါ့နော်တော်သေးတော့ပေါ့နော်ပင်လေထဲမှာဆိုတော့တတ်မှတ်ထားတဲ့လမ်းကြောင်းမရှိတာစိတ်ကြိုက်သွားလို့ရလို့ထင်ကောင်းထင်မှောက်ပါတင်မောတွေကအဲ့လိုမဟုတ်ပါဘူးခင်ဗျပင်လေပင်ရအရန်ကျယ်ပြီးတော့တင်မောတွေစိတ်ကြိုက်မောင်းလို့ရလို့ထင်ရပေမဲ့တကယ်တကယ်ကိုသွားချင်တဲ့နေရာကိုရောက်ဖို့ကဒီဒေသကိုမဖြတ်လို့မရတော့ရှိတယ်အမှန်တမ်းအဲ့နေရာတွေကလည်းကျင်းမြောင်းတယ်တခါကျရင်တချို့နေရာဆိုတော့ဒစည်းချင်းဖြတ်တဲ့နေရာတွေအောင်ရှိတယ်ပေါ့နော်အဲ့လိုနေရာဒေသတွေရှိတယ်အဲ့လိုဒေသတွေကိုအခေါ်ရကျွန်တော်တို့choke point လို့ခေါ်တာအဲ့ဒီကလုံးတုံးတော့မှတ်ထားစေချင်တာပေါ့နော်ဒီ choke point ဆိုတော့သူကဘာလဲဆိုတော့ကဘာပေါ်မှာအဲ့နေရာတွေမဖြတ်ဘူးဆိုရင်သူတို့ဖြတ်တန်းသွားမယ့်နေရာကုန်းမြေပေါ့နော်ဒီ Africa တိုက်တို့နောက်တစ်ခါ South America တိုက်တို့ပတ်ပြီးတော့သွားမှာပါအဲ့တော့အဲ့လိုမျိုးပတ်သွားမယ်ဆိုလို့ရှိရင်အချိန်ကြာမယ်ပြီးလို့ရှိရင်လူပင်မဲ့မယ်ငွေကုန်ကြီးကြတအားများမယ်ပေါ့နော်အဲ့ဒါကြောင့်အဲ့ choke point လေးတွေကိုကျွန်တော်မဖြတ်မနေရဖြတ်ရပါတယ်ကိုသွားကျင်တဲ့နေရာရောက်ဖို့ပေါ့နော်အဲ့အဲ့ဒါဘယ်နှခုရှိလဲဆိုတော့ကဘာပေါ်မှာအများကြီးရှိတယ်လို့ထင်ရမှာပါအများကြီးမရှိပါဘူးစေကုပုံဝင်ကျင်တော့ပဲရှိတာပါအဲ့စေကုပုံဝင်ကျင်တော့ရှိတဲ့နေရာဒေသတွေကိုထင်ချုံနိုင်တဲ့လူကဆရာကြီးပါပဲအဲ့လိုတူပြောမှမယ်ဆိုရင်တော့ဟုတ်အဲ့ဒေသလေးတွေကဘလို့ဒေသလေးလဲဆိုတော့ကျွန်တော်ဒီရေလက်ကြားတွေနောက်တစ်ခါဒူးမြောင်းနေပေါ့ဥမာပနားမားဒူးမြောင်းလို့နောက်တစ်ခါစူးရဒူးမြောင်းလို့ဆိုတော့ကျွန်တော်နာမည်ကြီးပေါ့နော်ရေလက်ကြားထဲမှာဆိုရင်တော့ဒီအင်္ဂလိပ်ရေလက်ကြားတို့နောက်တစ်ခါအနည်းဆုံးကတော့ကျွန်တော်ဒီအရှိတောင်အရှာမှာဆိုရင်တော့ဒီစင်ကာပူနဲ့အင်ဒိုနီးရှားကျွန်းစုတွေကြားမှာရှိတဲ့မလက္ကာရေလက်ကြားပေါ့နော်အဲ့ဒါလည်းတော်တော်လေးကိုယ်တော်ရေးအတွက်အရေးပါတဲ့ရေလက်ကြားတစ်ခုပါပဲအဲ့တော့အဲ့လိုနေရာဒေသတွေကိုပိုင်ဆိုင်ဖို့အတွက်ထင်ချုံနိုင်မှုစူးစမ်းရင်းနဲ့ပဋိပက္ခတွေဖြစ်ကြတယ်ပေါ့နော်အဲ့နေရာဒေသတွေအဲ့လိုမျိုးတူမြောင်းနေရေလက်ကြားတွေဆိုတော့ဒီကမ္ဘာကုန်သွယ်ရေးပေါ့နော်ကမ္ဘာရေချောင်းလမ်းပေါ့နော်တွားလာရေးအတွက်အမှန်တမ်းအရေးကြီးတာပါအဲ့နေရာတွေကိုထင်ချုံထားနိုင်မှုလို့ပါမဟုတ်ဘူးဆိုလို့ရှိရင်ကိုယ့်ရဲ့ရန်သူတနိုင်ငံကထင်ချုံထားပြီးတော့ကိုယ်သွားမဲ့တင်မောတွေပြီးမသွားဘူးဒါမှမဟုတ်လည်းအဲ့နေရာပုံဝင်ကျင်ဒေသမှာပင်လယ်ဓားများတွေရှိလို့ကိုယ့်ရဲ့တင်မောတွေပေါ့နော်ဖန်စီခံရတာတွေနောက်ကပြန်မွေးဆွဲခံရတာတွေရှိတယ်ဆိုရင်တော်တော်လေးကိုဒီကုန်သွယ်ရေးအတွက်နင့်နာမှုကအများကြီးရှိတာပါဒီဟုတ်ပြီကမ္ဘာကုန်သွယ်ရေးမှာအဓိကဘာကိုတည်ဆောင်နေကြတာလဲပေါ့နော်ကျွန်တော်ဒီကွန်ပစ္စည်းတွေကိုပဲအဓိကမြင်လဲမြင်ရမှာပေါ့နော်ဒီနေစင်သုံးပစ္စည်းတွေအပြင်ကိုအဓိကကြတာကဘာလဲဆိုတော့ရေနံတို့သဘာဝတန်းကြီးတို့ပါအဓိကလက်ရှိချိန်ကြီးရေနံ
မတမ်းအရေးပါတဲ့အခန်းကဏ္ဍမှာရှိတာပါအဲ့တော့အဲ့ရှင်နေနေဘာနဲ့တည်နေလဲဆိုတင်မောနဲ့တည်နေရတာပါကျွန်တော်အခုလက်ရှိအချိန်မှာတော့ကမ္ဘာနိုင်ငံတော်များများရှင်နံအမတမ်းအရေးပါတဲ့ပစ္စည်းတစ်ခုပါသူမရှိဘဲနဲ့နိုင်ငံရည်တည်လို့မရပါဘူးနောက်ပါဒီ green energy လို့ပြောလို့ဆိုတော့ပဲအများကြီးလိုပါသေးတယ်လူခဏကုန်းနဲ့ရှင်ပြီးပြောမှာဆိုတော့ကျွန်တော်ဒီလူခဏကုန်းမှာဒီသွေးကြောတွေလှက်ပတ်စီးဆင်းနေတယ်လို့မျိုးပဲပေါ့နော်ကမ္ဘာနိုင်ငံတွေတော်များများကလည်းဒီရှင်နံသူတို့အသက်သွေးကြောပဲကျွန်တော်ဒီသွေးကြောတွေပိတ်လိုက်မယ်ဆိုရင်အသက်ရှင်မှုအတွက်ခက်ခဲဖြစ်သွားမှာဖြစ်တယ်လို့ဒီရေနံကိုလည်းပိတ်လိုက်မယ်ဆိုရင်တို့နိုင်ငံရည်တည်ဖို့တော့တော်တော်လေးအခက်ခဲဖြစ်သွားမှာပါပဲအဲ့ရေနံကိုကျွန်တော်ပင်လယ်ကြောင်းလမ်းကနေကျွန်တော်တင်နေကြရတာဟုတ်ပြီအဲ့တော့ပင်လယ်ကြောင်းလမ်းဆိုတာအမတမ်းကကုံတွေအတွက်အရေးပါတယ်ကုံတွေအတွက်ဆိုရင်ခုနကတော့စကန်းနေပေါ့နော်ခုနကရေလက်ကြားတွေဒူးမြောင်းနေအမတမ်းကအရေးပါတယ်အဲ့နေရာတွေကိုထိချုပ်ထားနိုင်မလို့လေအဲ့နေရာတွေထိချုပ်ထားနိုင်ဘူးကပင်လယ်ပြင်ကိုထိချုပ်ထားနိုင်မလို့လေပင်လယ်ပြင်ကိုထိချုပ်ထားနိုင်ဘူးကစကန်းနေရှိဖို့လိုတော့ပေါ့နော်အဲ့တော့စကန်းနေလက်ရှိအများဆုံးပိုင်တာကတော့အမေရိကန်နိုင်ငံပေါ့နော်အဲ့တော့ကမ္ဘာပင်လယ်ပြင်ကိုထိချုပ်ထားနိုင်တဲ့နိုင်ငံကမ္ဘာပေါ်မှာလွှမ်းမိုးမှုအရှိဆုံးနိုင်ငံပဲပေါ့နော်အဲ့ကြောင့်မလို့ဒီအမေရိကန်နိုင်ငံကမ္ဘာကိုလွှမ်းမိုးထားတယ်ဆိုတာဒီပင်လယ်ရေကြောင်းပန်းဆိုင်အားသာလို့ပေါ့နော်ကျွန်တော်အဲ့ထိကိုနားလိုက်ပြီဆိုရင်တော့ဒီ geopolitics ရဲ့ဒီပထဝီနိုင်ငံရဲ့တဝက်လောက်ကိုနားလိုက်ပြီလို့ပြောလို့ရတာပေါ့နော်ဒီနေ့ video လေးရဲ့ဟုတ်ပြီကျွန်တော်ဒုတိယပိုင်းဆက်ကြည့်လိုက်ကြအောင်ကမ္ဘာပေါ်မှာပေါ့နော် sea power ရဲ့ land power ရဲ့ဆိုပြီးနှစ်ခုရှိပါတယ်အကြံပြင်းခွဲလိုက်ပြီဆိုရင်လူလည်းကူပြောရမယ်ဆိုရင်တော့ကျွန်တော်ဒီ sea power ဆိုတာကတော့ကျွန်းနိုင်ငံတွေများတာပေါ့နော်အဓိကဒီနိုင်ငံရဲ့နေနမိတ်တော်တော်များများပေါ့နော်ပင်လယ်ပြင်နေနဲ့ဝိုင်းနှန်းလာပြီးတော့ဒီရေထက်အင်အားကောင်းတဲ့နိုင်ငံတွေပေါ့နော်ဥပမာကျွန်တော်တို့မြန်မာအောင်ပြောမယ်ဆိုရင်တော့ဂျပန်တို့ဖြစ်တဲ့တို့ကြတော့ဒါစီးပါဝါပေါ့နော်ပင်လယ်ဘက်အားကောင်းတဲ့နိုင်ငံပေါ့နော်ပင်လယ်ကိုအဓိကအခြေပြုထားတဲ့နိုင်ငံတွေပေါ့နော်ဟုတ်ပြီနောက်တစ်ခါလန်ပါဝါပေါ့နော်အဲ့ဒါတော့ဒီကုန်းပြေအမြော်များပိုင်ဆိုင်ပြီးတော့သူ့ရဲ့အားဒီကုန်းပြေပေါ်မှာရှိတာပေါ့နော်အဲကုန်းပြေပိုင်နိုင်ငံတွေလည်းဖြစ်နိုင်တယ်လို့အများကြီးပင်လယ်နဲ့ထိစပ်မရှိတဲ့နိုင်ငံတွေလည်းပြောလို့ရတာပေါ့နော်အဓိကတော့ရုရှားတို့တရုတ်တို့ကဒါဒီ land power နိုင်ငံတွေလို့ပြောလို့ရတာပေါ့နော်အဲဒါမှအဲ့ဒါတွေကအပြောင်းလဲလို့ရှိနေတယ်ပေါ့နော်ဒီ case ဆက်ဆက်နေနမိတ်တွေပြောင်းလဲမှုကမူတည်ပြီးတော့ပေါ့နော်တရုတ်တို့ရုရှားတို့ကတော့ land power ဂျပန်တို့ဖြစ်တဲ့နေကတော့ sea power ပေါ့နော်အဲကျွန်းနိုင်ငံဖြစ်တဲ့နော် sea power တော့မဟုတ်ဘူးပေါ့နော်အဲအင်အားကြီးနိုင်ငံတွေကထည့်ပြောတာပေါ့နော်ကဲအဲ့ဒါဆိုလို့ရှိရင် American ပေါ့နော်သူက sea power လား land power လားဆိုတော့ American ကကျွန်တော်sea power ပါခင်ဗျအရင်တည်းအမတမကောင်းတဲ့နိုင်ငံပေါ့နော်ဟုတ်ပြီအဲ့တော့သူရဲ့ theory တစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော် sea power နဲ့ land power နိုင်ငံတွေကမတည့်ကြပါဘူးမတည့်တဲ့အပြင်ကိုအမြဲတမ်းထိတိုက်တွေ့နေကြတာပါအကြောင်းမျိုးမျိုးနဲ့ပေါ့နော်သူရဲ့ theory ရှိပါတယ်ဒီအဲ့နဲ့ပတ်သက်လို့ပေါ့နော်ဒီပထဝီနိုင်ငံရဲ့ဘာသာအရာကြည့်မယ်ဆိုရင်ပေါ့နော်ဒီကဒီ land power နိုင်ငံတွေကိုကျွန်တော်စပြောရမယ်ဆိုရင်တော့သူတို့ကကုန်ပြင်အများဆုံးဖြစ်တဲ့အတွက်ကြောင့်သူတို့ပုံမချင်းနိုင်ငံတွေကိုကျူးကျော်လို့ရတာဘာလို့လဲဆိုတော့ကျူးကျော်တာကလွယ်တယ်သူတို့တော့ကဘာလို့နေမိချင်းထိဆက်ပြီးတော့ကန့်နေတာကိုတခြားနိုင်ငံတွေနဲ့အဲ့တော့များသောအားဖြင့် land power ဒီနိုင်ငံကြီးပေါ့နော်ဒီကုမ္ပဏီတွေအခြေပြုထားတဲ့အားကြီးတဲ့အင်အားကြီးတဲ့နိုင်ငံတွေကခုဘေးနားနိုင်ငံတွေကိုကျူးကျော်တဲ့အကျင့်ရှိပါတယ်ဒါပေမဲ့အပြန်အလှန်အားဖြင့်ဘာဖြစ်တယ်လဲဆိုတော့ကိုယ်နိုင်ငံလည်းပြန်ပြီးတော့ကျူးကျော်တာခံနိုင်ပါတယ်အဲ့တော့ခုနကဒီ sea power နိုင်ငံတွေကျတော့အဲ့လောက်ကြီးသူများနိုင်ငံကိုကျူးကျော်တာသူများကိုယ်လာကျူးကျော်တယ်ဆိုတာခုန land power နဲ့ရှင်းမယ်ဆိုရင်ဖြစ်နိုင်ခြေကယာကန်တို့နည်းနည်းလေးနည်းတာပေါ့နော်အဲ့တော့တဲ့ကြီးနော်သူတို့နေရာဒီဒီတဘာဝတရားပြီးတာပေါ့နော်ကျွန်းနိုင်ငံဖြစ်တဲ့အတွက်ကြောင့်တစ်ခါရောက်လို့ရှိရင်ရန်သူတွေလာတိုက်ဖို့အခက်အခဲတခုရှိတာပါဒီတင်မို့ကိုအားပြပြီးတိုက်ကြရတယ်ဆိုလို့ရှိရင်ပေါ့နော်ကုန်းကိုအခြေပြုထားတဲ့ဒီ land power နိုင်ငံတွေကကြတော့ဒီတိုက်ပွဲတွေပို့ပြီးတော့ sea power နိုင်ငံတွေလက်ဆိုင်အဖြစ်များကြတာကိုတွေ့ရတာပါအဲ့တော့ကျွန်းဒီ land power ရှိတဲ့နိုင်ငံတွေကကုန်းမြင့်အနေထားကြောင့်ကျူးကျော်တာကိုလည်းခံရနိုင်ပါတယ်အထူးသဖြင့်ကျွန်တော်တမန်ကိုပြန်ကြည့်လိုက်မယ်ဆိုရင်ကျွန်တော်ဒီရုရှားဆိုလို့ရှိရင်လည်းဒီ land power နိုင်ငံပေါ့နော်ဂျာမနီကဆိုဟစ်တလာတွေကသူတို့ကျူးကျော်လာတယ်နောက်တစ်ခါပြင်သစ်ကနပိုလီယံတို့ကျူးကျော်လာတယ်အဲ့တော့အဲ့လိုမျိုးကျူးကျော်မှုတွေခံရတယ်နောက်တစ်ခါနေမီတအားကြီးတယ်နေမီတအားကြီးတော့သူတို့ရဲ့လုံခြုံရေးပေါ့နော်နိုင်ငံရဲ့နေနမိတ်ကိုထိန်းသိမ်းနိုင်မှုတော့ကသူတို့အရေးပါတဲ့အချက်တစ်ချက်ပါဥပမာဟိုဘက်ကိုသွားကြည့်လိုက်မယ်ဆိုရင်အစွန်ဘက်မှာဆိုရင်ဒီပင်လယ်ပြင်နေနမိတ်ဆိုပေမဲ့ဂျပန်နဲ့သွားနေတယ်ဒီဘက်မှာဆိုရင်ဥရောပဒေသနဲ့နေတယ်အဲ့တော့ဒီရုရှားကသူ့လုံခြုံရေးအတွက်ကိုအမတန်မှသတိထားပြီးတော့ဒီချာချာမူဝါဒတွေချမှတ်အမြဲတမ်းသတိနဲ့နေနေအနေထားတစ်ခုပေါ့နော်အဲ့ဒါဒီ land power နိုင်ငံနဲ့အားနေချက်ပေါ့နော်တိရုပ်ဆိုလည်းအဲ့လိုပဲပေါ့နော်အဲ့တော့သူ့နိုင်ငံကိုယ်တိုင်ကလည်းအကျိုးကျော်ခံရဖို့တယ်လို့သူ့မှာလည်းနေရာဒေသတွေအများကြီးရှိတယ်အဲ့တော့ဒီနေရာဒေသတစ်ခုလုံးပေါ့နော်ဒီနိုင်ငံတစ်နိုင်ငံလုံးတည်ငြိမ်မှုတော့ကိုတော်တော်လေးကိုထိန်းသိမ်းသိမ်းနဲ့စူးစမ်းကြတဲ့အနေထားတစ်ခုရှိတာပေါ့နော်ဒါပေမဲ့ပြောင်းပြန်ပြန်ကြည့်မယ်ဆိုရင်တော့ဘာဖြစ်လဲဆိုတော့အဲ့နိုင်ငံနေဒီ land power နိုင်ငံနေအင်အားကြီးလာပြီဆိုဘာဖြစ်လဲအင်အားကြီးလာပြီဆိုသူကသူ့ဘေးနားနိုင်ငံနေသူ့ရဲ့အနီးဆုံးနိုင်ငံကြီးနဲ့ဆက်ပြီးတော့ကျူးကျော်ဖို့လုပ်တယ်သိမ်းပိုက်ဖို့လုပ်တယ်သူရဲ့အင်အားကြီးလာပြီဆိုလည်းအမတမ်းမှကြောက်စရာကောင်းတယ်ပေါ့နော်တဖြည်းဖြည်းဒီပင်လယ်ဘက်ကိုထွက်လာဖို့အားယူလာဖို့သူကလည်းလုပ်တယ်ပေါ့နော်အများအပြားပေါ့နော်ပင်လယ်ထွက်ဖို့ဒီပိုင်ဆိုင်ကိုကြိုးစားကြတာတွေ့ရတာပေါ့နော်ဘာလို့ဆိုတော့ပင်လယ်သမုဒ္ဒရာနဲ့ပတ်သက်လို့သူတို့တွေကဒီစိတ်ကမ်းနေအမြောင်များပိုင်ဆိုင်ခြင်းနဲ့အဲ့ဒါကြီးအမတမ်းမှအရေးပါတာပေါ့အဲ့နေရာဒေသတွေကိုနီးမျိုးမျိုးနဲ့ပိုင်ဆိုင်မှုလူဖို့ကြိုးစားကြတာတွေ့ရတာပေါ့နော်ဟုတ်ပြီကမ္ဘာပေါ်မှာဒီကုန်းပြင်အကြီးဆုံးကတော့ဒီယူရေရှားကုန်းပြင်ကြီးပေါ့နော်ကျွန်တော်ဒီအာရှနဲ့ဥရောပနဲ့ရှိတဲ့နေရာဒေသကြီးပေါ့နော်အထူးကနေရာဘဟုချက်မှပါလဲဆိုတော့ဟတ်လန်လို့ခေါ်တော့ပေါ့နော်အဲ့ဒါဒီရုရှားအခုရှိတဲ့နေရာပေါ့
နော်။အဲမြန်မာလူတချို့ကလည်းနှလုံးသားနေမျိုးဘာသာပြန်တဲ့လူလည်းရှိတာပေါ့နော်။ဒါပေမဲ့အဲ့ဒါကတော့ကဘာရဲ့ဗဟုချက်မှလို့ပြောလို့ရပါပေါ့နော်။အဲအကြီးဆုံးကုန်ပြီ။သူ့မှာအားနေချက်လည်းရှိတယ်အားသာချက်လည်းရှိတာပေါ့နော်။အားသာချက်ကတော့ဒီနေမျိုး area အကျယ်တဲ့ဒုတွေကြီးမားတယ်ပေါ့နော်။သူရဲ့တေကုန်ပြီပိုင်ဆိုင်မှုလည်းများတယ်။အားနေချက်ကတော့ဘာလဲဆိုတော့ရာသီဥတုကျန်တယ်။ရာသီဥတုမကောင်းဘူး။ဆောင်းသည်ဆိုတအားအေးတယ်။နောက်တစ်ခါတစ်နှစ်ပတ်လုံးပေါ့နော်။သုံးလုံးများတဲ့စိတ်ကန်တွေအမြောက်များရှိတယ်။ဖြေခဲနေလို့ပေါ့နော်။အထူးသဖြင့်ရုရှားအလုပ်မျိုးပေါ့နော်။အဲ့ဒါကြောင့်ဒီပင်လယ်စိတ်ကန်တွေကိုလိုချင်တဲ့တဖြည်းဖြည်းရှိကိုတိုးလာတယ်။အဲ့ဒါကိုဒီစီးပွားရှိတဲ့နိုင်ငံတွေပြန်တွန်းတယ်ပေါ့နော်။အဲ့တော့ဘာဖြစ်လဲဆိုတော့8နေရာဒေတာနှစ်ခုပေါ့နော်စီးပောင်းနဲ့လမ်းပောင်းနဲ့ထိတဲ့တွေ့ကြတဲ့နေရာဒေတာဂျာရီယာဒေတာတွေပေါ့နော်အဲ့ဒေတာတွေကကြံကြင်မှာအရာပေါ့နော်တနာဖို့အမှန်တမ်းမကောင်းဘူးဘာမှမတည်ငြိမ်ပြဿနာအများကြီးဖြစ်တယ်ပဋိပက္ခမျိုးစုံရှိရပေါ့နော်အဲ့နေရာဒေတာတွေကအခုနဒီစကလုံးအခုံလုံးကိုပြန်ကြည့်မယ်ဆိုရင်ယူရီရှားကုန်းမြေကြီးရဲ့တကယ်ဗဟိုချက်မှာပေါ့နော်အခုရုရှားရှိတဲ့နေရာပေါ့နော်အဲ့ဒါကတော့ဟတ်လန်ပေါ့နော်ဟုတ်ပြီနှလုံးသားနေမြေလို့သိပြီအဲ့တော့ဒီယူရီရှားကုန်းမြေကြီးနဲ့ပဲတပင်လယ်ပြင်နဲ့ထိစပ်နေတဲ့နိုင်ငံတွေရှိရပါတော့ဒီဟတ်လန်နဲ့ဒီပင်လယ်ပြင်နေတဲ့ဂျာထဲမှာရှိတဲ့နေရာဒေသပေါ့နော်အထူးသဖြင့်ဒီအိန္ဒိယရောကျွန်တော်ဒီတရုတ်ရဲ့အစိပ်ပိုင်းနေနောက်တစ်ခါကျွန်တော်မြန်မာနိုင်ငံတွေဘက်ရှိတဲ့ဒေသတွေပေါ့နော်အဲ့တော့ဘယ်လိုခေါ်လဲဆိုတော့ Rimland လို့ခေါ်တာပါ Rimland ဆိုတာကျတော့ခုနကဟတ်လန်နဲ့မတူဘူးအမတန်းမှရာသီဥတုကောင်းတယ်ကြီးမားကြေပြန့်တဲ့ဒီလွင်ပြင်နေတောင်တန်းတွေရှိတယ်တဘာဝတည်ရန်စားတာပစ္စည်းတွေအများအများရှိတယ်နောက်ပြီးတော့ဒီကျဲတဲ့ဒီမြေချောင်းအင်းဟိုင်းတွေရှိတယ်ပေါ့နော်တဘာဝဒုနယ်ပစ္စည်းတွေလည်းအများရှိတယ်လူနေလို့မတန်းမှကောင်းတဲ့နေရာဒေသတွေပေါ့နော်အားကြောင့်မို့ဒီတရုတ်တို့အိန္ဒိယတို့ဆိုတာလူကြီးအများအများရှိတယ်ဆိုတာနေထိုင်လို့ကောင်းတဲ့နေရာဒေသတွေဖြစ်လို့ပေါ့နော်ဒီ Rimland ဆိုတဲ့ဒေသမှာရှိတာပေါ့နော်ဒါပေမဲ့တခုကတော့တဘာဝပြီးကောင်းတယ်ဆိုပေမဲ့နောက်တစ်ခုကပါလဲဆိုတော့ဆိုဂျူကတော့ဒီအင်အားကြီးနိုင်ငံတွေရဲ့ဂျာထဲမှာညှက်သွားပြီဆိုလို့ရှင်တော့ခွေအန်ဒီယောမမြင်ဘူးဆိုလို့ရှင်တော့ဒီဒေတာတွေကမတည်ငြိမ်ဘဲနဲ့ပြိပခါပို့ပြီးတော့များစေတာပေါ့နော်များသောဖြင့်စစ်ဖြစ်ကြတယ်ဆိုတာပြည်တွင်းစစ်ပဲဖြစ်ဖြစ်ကြီးကျယ်စစ်ပဲဖြစ်ဖြစ်အဲ့လိုဒေတာတွေကအဖြစ်များကြတာပေါ့နော်များသောဖြင့်မတည်ငြိမ်တဲ့ဒေတာတွေကများတာထိတွေ့ပုတ်တက်နေတဲ့နေရာဒေတာတွေကများခဲ့တာပေါ့နော်ဒီနိုင်ငံနဲ့ဒီလူမျိုးတခါကျရင်ဘာသာရေးပြိပခါလို့မြင်တဲ့အခြေအနေရှိတယ်တခါကျရင်နေမီလူကြရလို့ကျွန်တော်မြင်တဲ့အခါရှိတယ်တခါကျရင်ဒါအကျိုးစီးပွားအတွက်ပေါ့နော်ပြဿနာဖြစ်ကြတယ်စစ်ပွဲတွေဖြစ်ကြတယ်လို့မြင်ကောင်းမြင်မှာပါဒါပေမဲ့နည်းနည်းလေးနောက်ဆုတ်ပြီးတော့ကြည့်လိုက်မယ်ဆိုရင်အပေါ်ကနေကြည့်လိုက်မယ်ဆိုရင်အော်ဒီဟာကတော့ဒီစီးပောင်းနဲ့လမ်းပေါ်ဟာကြားပုတ်တက်မှုလားဘလို့အခြေအနေကြောင့်လဲနိုင်ငံကြီးတဲ့ကိုအကျိုးစီးပွားအတွက်ဘလို့အကွက်တွေနဲ့ဘာလုပ်နေလဲဆိုတာမျိုးလေးမြင်သာမှာပေါ့နော်ပို့ပြီးတော့တကယ်ကိုခြုံငုံပြီးတော့ကဘာကိုအဲ့လိုမျိုးခြုံပြီးကြည့်မယ်ဆိုတော့ကျွန်တော်အမြင်ကတော့ပြောင်းလဲသွားနေလားပေါ့နော်အဲ့တော့တကယ်တကယ်ကတော့စိတ်ချပြန်ကြည့်မယ်ဆိုရင်ကျွန်တော်ဒီကဘာစစ်တွေပေါ့နော်အခုပြီးသွားတဲ့ကဘာစစ်တွေဆိုတော့ပထမကဘာစစ်ပဲဖြစ်ဖြစ်ဒုတိယကဘာစစ်ပဲဖြစ်ပေါ့နော်နိုင်ငံချင်းချင်းဖြစ်ကြတာမဟုတ်လူမျိုးချင်းချင်းဖြစ်ကြတာမဟုတ်ဘဲနဲ့ကျွန်တော်ဒီလိုမျိုးနေရာဒေသကြီးတွေနဲ့ခြုံပြီးတော့ပေါ့နော်သူတို့ရဲ့ဒီပထဝီပိုင်းဆိုင်ရာအချက်လက်တွေနဲ့ကျွန်တော်နိုင်ငံရဲ့ယူဆတွေနဲ့ဘယ်လိုမျိုးဖြစ်ကြတယ်ဆိုတော့အမြင်ကကျွန်တော် geopolitics ကိုသိပြီဆိုရင်ကျွန်တော်ပြောင်းလဲမှာသိကြပါရခင်ဗျာနောက်ဆုံးတစ်ပိုင်းလေးကတော့ကျွန်တော် balance of power ပါအဲ့တော့ဘာလဲဆိုတော့ဒီကမ္ဘာနံပါတ်1နိုင်ငံပေါ့နော်ကမ္ဘာနံပါတ်1နိုင်ငံသူ့ရဲ့ကမ္ဘာကိုချုပ်ကင်ထားတဲ့ကမ္ဘာကိုလွှမ်းမိုးနိုင်စွမ်းကိုပို့ပြီးတော့ရရှိလွှမ်းမိုးချုပ်ကင်နိုင်အောင်ပေါ့နော်အဲရှင်းပြောမယ်ဆိုတော့ကမ္ဘာနံပါတ်1နေရာမှာမြင်းနေအောင်တုံးတဲ့နေတစ်ခုပေါ့နော်ကြောက်ရလဲကောင်းပါတယ်အရင်တော့ကကြတော့အဲ့ဒါကို British Empire အတုံးနေပြီးတော့ American ဆက်တုံးနေပေါ့နော်အဲ့ဒီနေကိုဥပမာပြောရမယ်ဆိုရင်တော့ဒီဒုတိယကမ္ဘာစစ်မတိုင်ခင်ကာလတွေကကြတော့ကမ္ဘာပေါ်မှာအဓိကအင်အားကြီးတာဘယ်သူလဲဆိုတော့ British Empire ပေါ့နော်ကိုလိုနီနဲ့အမျိုးအများလဲပိုင်နေတော့ကမ္ဘာသုံးခုကြီးရလဲအဲ့ဒီချိန်မှာဗြိတိန်ရဲ့ Stalin ပေါ့ပေါ့နော်သူတွေကဂျာမနီအင်အားကြီးလာပြီလို့မြင်တဲ့အချိန်ကျရင်ဂျာမနီရဲ့အင်အားကိုတေးသိမ်းသွားအောင်ဆိုပြီးတော့ဒီပြင်သစ်တို့ရုရှားတို့နဲ့ပေါင်းပြီးတော့ဂျာမနီကိုအားနည်းအောင်လုပ်ပြပါတယ်။စပိန်နဲ့အင်အားကြီးလာပြီလို့ထင်တဲ့ခါကျရင်ဒီပြင်သစ်တို့ဂျာမနီတို့နဲ့ပေါင်းပြီးတော့စပိန်အင်အားကိုနည်းဆုံးအောင်လုပ်ပါတယ်။ပြီးတော့ဒီဒုတိယကမ္ဘာစစ်နောက်ပိုင်းမှာကျတော့အမေရိကန်အင်အားတားကြီးလာတယ်။ကမ္ဘာနံပါတ်1ဖြစ်လာတာပေါ့နော်။အဲ့ချိန်မှာအမေရိကန်အင်အားကြီးတဲ့ချိန်မှာကမ္ဘာစီးခစ်ပေါ့နော်။ကမ္ဘာနံပါတ်2ကဘယ်သူလဲဆိုတော့ဆိုဗီယက်ပြည်ထောင်စုပါ။အဲ့တော့ဆိုဗီယက်ပြည်ထောင်စုအင်အားနည်းဆုံးအောင်ဆိုပြီးတော့အဲ့ချိန်တုန်းကဒီစေခင်မှာပေါ့နော်ကမ္ဘာပေါ်မှာတတိယနေရာလောက်မှာအင်အားကြီးတာဘယ်သူလဲဆိုတော့ဂျပန်နိုင်ငံမှာအော်ဂျပန်နဲ့အမေရိကန်တွေကပေါင်းပြီးတော့ဒီဆိုဗီယက်ပြည်ထောင်စုအင်အားနေသောအောင်တော်တော်လေးကိုကျူးစာလှုပ်ဆောင်ခဲ့ပါတယ်။နောက်ဟုတ်ပြီဆိုဗီယက်ပြည်ထောင်စုကပြိုကွဲသွားပြီးတဖြည်းဖြည်းနိုင်ငံငယ်လေးတွေဖြည်းကွဲထွက်သွားပြီပေါ့နော်အင်အားမရှိတော့ဘူးဆိုတော့ဒီ1980ပတ်ဝန်းကျင်တွေမှာဘယ်သူကအင်အားကောင်းလာလဲဆိုတော့ကမ္ဘာနံပါတ်1နေရာကိုဂျပန်ရောက်လာတာပါဂျပန်စီးပွားရေးတအားကောင်းလာတာတိုးတက်လာဟုတ်ပြီအာနံပါတ်1နေရာလောက်ဆိုတော့အမေရိကန်ဘာလို့လဲဆိုတော့ချက်ချင်းအဲ့ချိန်မှာကမ္ဘာနံပါတ်3ကတရုတ်ပါတရုတ်နဲ့အမေရိကန်ပေါင်းပြီးတော့ဂျပန်ကိုပြုတ်ကျသွားနံပါတ်1နေရာနဲ့ပြုတ်ကျသွားလို့ပါတယ်အဲ့တော့ဂျပန်နိုင်ငံရဲ့ဆက်ပြတ်ဘူပေါင်းစီးပွားရေးလို့ခေါ်မှာပေါ့နော်အဲ့ချိန်မှာပေါက်ပြီးတော့ဂျပန်လည်းစီးပွားကျပြီးတော့အင်အားကြီးနိုင်ငံဖြစ်ကနေရုတ်တရက်ပြုတ်ကျသွားပါတော့ပြုတ်ကျသွားဆိုမှဒါနံပါတ်3နေရာရောက်သွားတာပေါ့နော်ပြီးတော့တခါအခုနံပါတ်1နေရာဘယ်သူလဲဆိုတော့တရုတ်ပါအဲ့တော့တရုတ်ကတဖြည်းဖြည်းအင်အားကြီးလာတယ်တဖြည်းအင်အားကြီးလာတဲ့အချိန်မှာအမေရိကန်ကြီးပါ
တေကနံပါတ်1နေရာလာပြီဆိုတော့ဘာလုပ်လဲဆိုတော့အခုတစ်ခါပြန်ပြီးတော့နံပါတ်3နေရာဂျပန်နဲ့အမေရိကန်နဲ့ပေါင်းတယ်ပြီးတော့ဟိုတရုတ်နဲ့မျိုးစုံပေါ့နော်နံပါတ်1နေရာနဲ့ပြုတ်ကြဖို့လုပ်နေအဲ့လိုလုပ်ရင်ဘာဖြစ်လဲဆိုတော့ဒီနံပါတ်1ကပြုတ်ကြသွားပြီးတော့နံပါတ်1ကတော့အမြဲတမ်းမြင်းနေတာပေါ့နော်အဲ့တော့နံပါတ်1နေရာနဲ့ပြောင်းမပြောင်းကြည့်မယ်ဆိုရင်တော့ကျွန်တော်ဒီနံပါတ်1ရဲ့ထိန်းချုပ်တာကိုခံရတယ်နောက်တစ်ခါဒီနံပါတ်3တို့နံပါတ်4တို့နဲ့ပေါင်းပြီးတော့ကိုယ့်ကိုတိုက်ခိုက်တာကိုခံရဆိုတော့နံပါတ်1နေရာတော်တော်လေးတနာဖို့ကောင်းတယ်လို့လည်းပြောလို့ရပါဘူးနော်တစ်ဖက်ကဒီပုံမှန်အဖြစ်ကြည့်မယ်ဆိုရင်တော့ဗောနော်အခုဆိုလို့ရှိရင်ဗောနော်ဒီဥပမာနဲ့ပြန်ပြောပြရမယ်ဆိုရင်တော့ဒီ TikTok တို့ဘာလို့ဆိုလို့ရှိရင်အမေရိကန်မှာမသုံးပါဘူးလို့နောက်ဒီဥပစ္စည်းတွေကိုကန့်တတ်တယ်လို့ဒီကဘာပုံမှန်ဗောနော်အတက်နိုင်ဆုံးဒီအမေရိကန်ဘက်ကလည်းဒီဒီချက်ပူပြီးအင်အားကြီးထွားမလာအောင်ဗောနော်ဒီမျိုးစုံနဲ့ဗောနော်အဲဝါဒနီးနေရောတကယ့်ကိုစီးနီးနေရောမျိုးစုံသတိထားပြီးတော့တိုကိုဒီချက်အင်အားမကြီးလောက်ဆိုပြီးတော့ဂိုင်းတွင်းနေရောတွေ့ရတာဗောနော်ဒါပေမဲ့တိကကြတော့သူရဲ့ကုန်းမြေအနေထားရဗောနော်ကုန်းမြေဧရိယာလည်းအခြေခြေဝုန်းပိုင်နေလူဦးရေအရေးအတွက်ကလည်းများတယ်နောက်တစ်ခါဒီပင်လယ်နဲ့လည်းထိဆက်နေတဲ့နေရာဒေသတွေလည်းရှိတယ်သူအားသာချက်ကလည်းတော်တော်လေးကိုများတာပေါ့နော်အဲ့တော့တိကျကလည်းဒီနံပါတ်1နေရာမှာသူတို့နံပါတ်1တို့3တို့ရဲ့ဘယ်လိုပြောမလဲအနိုင်ကျင့်တာပေါင်းမျိုးတိုက်ခိုက်တာခံမဲ့အစားပို့ပြီးတော့စူးစမ်းမယ်ထိုးထွက်ပြီးတော့ကိုယ်ကလည်းနံပါတ်1နေရာအောင်ရောင်းစူးစမ်းမယ်ဆိုတဲ့ပုံစံမျိုးတွေ့ရတာပေါ့နော်တခါကျရင်ဒီအားကြောင့်မို့ဒီတိကျကတချို့ထိုင်ဝံသိမ့်မယ်လို့ပြောကြတယ်မြင်ကြတာရှိတယ်ပေါ့နော်ဒါပေမဲ့နောက်တနည်းအားဖြင့်ဘယ်လိုလဲဆိုတော့ထိုင်ဝံသိမ့်နေဆိုတာတဲ့ထိုင်ဝံဆိုတဲ့ကျွန်းကိုတနိုင်ငံနဲ့ပေါင်းစည်းအောင်လုပ်တဲ့ဆိုတာတိကျရဲ့ရည်ရွယ်ချက်ကဒီချက်ပို့ကြည့်ပါအားပါလားဆိုတော့ဒီတောင်တုပ်ပင်လေပင်တစ်ခုလုံးထိချုံနိုင်မှုစူးစမ်းနေတာပါအထက်ကအဲ့ဒီဘိုင်းတွေကိုလည်းကျွန်တော်မြင်နိုင်မှုလို့တာပေါ့နော်ကုံတွေကြောင်းလန်းတစ်ခုလုံးထိချုံဖို့စူးစမ်းနေအောင်တွေ့ရတယ်အဲ့ဒါကိုအမေရိကန်ကလည်းဒီတေးဥလက်ထဲကိုမထည့်ပေးနိုင်ဘူးသူတို့လည်းဒီဒေတာကိုလွှမ်းမိုးမှုရှိအောင်ဒီသူတို့ဘက်ကပြောမယ်ဆိုတော့ဒါလွတ်လပ်တဲ့အဲတရုတ်ရဲ့ထိချုံမှုအောက်မှာမရှိတဲ့ကုံတွေကြောင်းလန်းတစ်ခုဖြစ်စေခြင်းတယ်လို့ဒါအမေရိကန်ဘက်ကတော့အဲ့လိုပြောတာပေါ့နော်တရုတ်ဘက်ကလည်းဒါဒီဒေတာကသူတို့နဲ့အနီးဆုံးဒေတာလည်းဖြစ်တဲ့ရှစ်အစင်ဆက်သူတို့ပိုင်ခဲ့တဲ့ဒေတာလည်းဖြစ်တဲ့ဆိုတော့အကြောင်းပြချက်တည်းရဲ့နော်အဲ့အနီးနားမှာရှိတဲ့ဒေတာတွေကိုဒါသူအဓိကတော့ဒီစီးပွားရေးအဖြစ်ဒီဖြန့်ကျက်ဖို့နီးမျိုးစုံနဲ့စူးစမ်းနေတာပေါ့နော်ဒါတော့အရင်ခေတ်တုန်းကလိုတာတိုက်ယူတာမဟုတ်ဘဲနဲ့စီးပွားရေးအဖြစ်ပေါ့နော်သူရဲ့အားသာချက်တွေရအောင်နောက်တစ်ခါသူအကျိုးစီးပွားအတွက်ရှိအောင်နီးမျိုးစုံနဲ့စူးစမ်းနေအောင်တွေ့ရတာပေါ့နော်အဲ့တော့ဘသူဘက်ကမှန်တယ်ဘသူဘက်ကမှားတယ်ဆိုတော့ခဏထားပါဦးနော်ဒါကျွန်တော်တို့နေတဲ့ကဘာကြီးကလက်ရှိချိန်မှာဒီလိုမျိုးဖြစ်နေတာပေါ့နော်ဟုတ်ပြီဒီနေ့ပြောသွားတဲ့ဟာတွေအားလုံးပြန်ခြုံငုံပြီးကြည့်မယ်ဆိုရင်ကျွန်တော်ဒီနိုင်ငံတကာနိုင်ငံတို့ကရှင်နံဆိုတာမရှိမဖြစ်လို့ရတယ်အဲ့ဒီရှင်နံကိုတင်နေတာကတော့ကျွန်တော်တို့ဒီပင်လယ်ပြင်တင်မိုးတင်နေတင်နေကြတယ်အဲ့တော့ပင်လယ်ပြင်ကိုလွှမ်းမိုးနိုင်မှုကအမတမအရေးကြီးတယ်ပင်လယ်ပြင်ကိုလွှမ်းမိုးတယ်ဆိုတာကျွန်တော်ဒီကဘာကိုလွှမ်းမိုးနိုင်တဲ့အတူတူပဲပေါ့နော်ပင်လယ်ပြင်လွှမ်းမိုးနိုင်မှုဆိုရင်ခုနအဲ့ဒီနေရာဒေသတွေဟာဆယ်ခုလောက်ပဲရှိတယ်ဆိုတော့ရှင်လက်ကြားတွေနောက်တစ်ခါကျွန်းနေဒူးမြောင်းနေအမတမအထီးကကြတယ်အဲ့နေရာတွေကိုထိန်းသိမ်းနိုင်မှုအဲ့နေရာတွေကလုံခြုံရေးစိတ်ချစွာကိုယ်နိုင်ငံရဲ့အကျိုးစီးပွားရှိတဲ့တင်မိုးတွေသွားလာနိုင်မှုတော့ကအဲ့နေရာဒေသကိုထိန်းသိမ်းဖို့တော့ကွာစစ်စခန်းတွေရှိဖို့လိုတယ်အဲ့တော့စစ်စခန်းတွေရှိဖို့ကတနင်္ဂနွေတနင်္ဂနွေညီမျိုးစုံနဲ့အပြန်အလှန်ဒီချိန်မှာစူးစမ်းနေကြရတယ်။အခုမှဖိလစ်ပင်းမှာဆိုလို့ရှိရင်အရင်တော့တအမေရိကန်စစ်စခန်းရှိတယ်ပေါ့နော်။အဲ့ရကနေဖိလစ်ပင်းကနေပြီးတော့အမေရိကန်တွေကအစ်စစ်စခန်းတွေဆုတ်ခွာသွားတာပေါ့နော်။အခုနောက်ပိုင်းအဲ့နေရာကိုတဖြည်းဖြည်းတရုတ်တွေကဒါလွှမ်းမိုးပြီးတော့အဲချုပ်ကန်နေမှုစူးစမ်းနေတယ်ပေါ့နော်။အဲ့တော့ဖိလစ်ပင်းမှာလည်းအဲ့ပြဿနာတစ်ခုကတော်တော်လေးကိုအဲ့နိုင်ငံတော့ပေါ့နော်ရင်ဆိုင်နေရတဲ့အခြေအနေတစ်ခုပေါ့နော်။ဖိလစ်ပင်းကတော့ခဏထားပေါ့နော်။ကျွန်တော်ဒီမြန်မာနိုင်ငံဘက်ကိုပဲနည်းနည်းလေးပြန်ကြည့်မယ်ဆိုရင်မြန်မာနိုင်ငံကကျွန်တော်စီပေါ်နဲ့လမ်းပေါ်ကကြားထဲမှာရှိနေတဲ့နိုင်ငံဖြစ်တဲ့အတွက်ကြောင့်ကျွန်တော်နိုင်ငံမှာပြိပခဆိုတာအမှန်တမ်းနီးမျိုးစုံနဲ့ပုံစံမျိုးစုံနဲ့ရှိနေနိုင်တာပေါ့နော်မတည်ငြိမ်တဲ့ဒေတာတခုလည်းဖြစ်နေနိုင်တာပေါ့နော်အဲ့လိုမျိုးအင်အားကြီးနိုင်ငံတွေရဲ့ဒီချိန်ဝင်ညာညှိမှုကြောင့်ပေါ့နော်ဟုတ်ပြီအဲ့တော့တကယ်တကယ်ကျွန်တော်ဒီ Rimland ဒေတာမှာရှိတဲ့အတွက်ကြောင့်အမှန်တမ်းတဘာဝပေးရတော့ကျွန်တော်တို့ကကောင်းပါတယ်ဘာလို့ဆိုတော့ဒီမြချောင်းအင်းရိုင်နေရှိတယ်တဘာဝအဖူးတန်ရန်လာတွင်တဲ့ပစ္စည်းတွေလည်းရှိတယ်ရေနံလည်းထွက်မှာပေါ့နော်နောက်တစ်ခါကျွန်တော်တို့မှာပင်လယ်ပြင်တွေလည်းရှိမှာနောက်တစ်ခါကုန်းမြေဧရိယာအပြင်လည်းကျွန်တော်ဒီကုန်းတွေမှာဆိုလို့ရှိရင်တော်ရီတောင်းနေအများကြီးရှိတယ်ဗျာ။တဘာဝပေးရတော့ကျွန်တော်တို့အမတမကောင်းပါ။ဒါပေမဲ့ကျောင်းမြန်မာနိုင်ငံသားတွေကဒီတဘာဝပေးရတဲ့ကုန်းချင်းတွေကိုအချိုးကျစုတွေကိုမခံစားကြရဘူးပေါ့နော်။တော်တော်လေးကိုအဲ့နဲ့ပတ်သက်လို့ကဒီစီမံခန့်ခွဲမှုအစဉ်ဆက်ပေါ့နော်။ကျွန်တော်အားနေခဲ့လို့အာကိုကျိုးစီးပွားကိုပဲကြီးခဲ့ကြလို့နိုင်ငံသားတွေမှာတော်တော်များများဆင်းရဲဒုက္ခရောက်ခဲ့ကြရတယ်ပေါ့နော်။ကျွန်တော်လက်ရှိချိန်ထိပဲပေါ့နော်။နိုင်ငံကြီးတွေအနေနဲ့ပြန်ကြည့်မယ်ဆိုရင်တော့မြန်မာနိုင်ငံပေါ်မှာအများကဘလို့ဖြစ်မလဲဆိုတော့သူတို့ရဲ့အချိုးစီးပွားကိုပဲအဓိကထားကြည့်မှာပဲပေါ့နော်။အဲ့ဒါကတော့လက်မခံခြင်းနဲ့လက်ခံအမှန်တရားပဲပေါ့နော်။အဲ့တော့ကိုရီးယားလည်းအဲ့ဒါတွေကိုပထမဆုံးသိနေဖို့လိုပါတယ်။အေးအင်အားကြီးနိုင်ငံတွေကကိုယ်ကူညီမလား။ဒါမှမဟုတ်လို့ရှိရင်မသိကြအောင်ဆောင်မလား။ဒါမှမဟုတ်တချို့တွေကဒါကျူးကျော်တိုက်ခိုက်လာမလားပေါ့နော်။ကျူးကျော်တယ်ဆိုတော့အခုခေတ်မှာကျူးကျော်တယ်ဆိုရင်အရင်ခေတ်တုန်းကလို့စစ်တပ်တွေနဲ့ကျူးကျော်လာတာမဟုတ်တော့ဘူးပေါ့နော်။ဒီစီးပွားရပေါ့နော်။ကိုယ်နိုင်ငံမှာရရှိနိုင်တဲ့စီးပွားအခွင့်အလမ်းတွေကိုနိုင်ငံသားတွေအချို့များအလောက်ကြီးမခံစားပဲနဲ့သူတို့နိုင်ငံကပဲကိုယ်နိုင်ငံကိုဒီစီးပွားရေးအထက်ကလဝါကြီးအုပ်သွားတယ်လည်းရှိရပါဘူးနော်အခုခေတ်မှာဒါ
အများဆုံးကြုံတွေ့ရတဲ့ဒီခေတ်ရဲ့ဒါချဲထွင်တဲ့ပုံစံတစ်ခုပေါ့နော်အဲ့တော့အရာတွေကိုကာကွယ်ဖို့အတွက်ကကျွန်တော်မြန်မာနိုင်ငံသားတယောက်ချင်းစီကတည်တည်ချာချာအသိဉာဏ်ပညာမြန်မာနေဖို့လိုပါတယ်ခင်ဗျာဘတ်ပေါင်းစုံပါပေါ့နော်သူတို့ပြင်မြန်မာကိုမြန်မာနိုင်ငံတစ်ခုလေးလို့မြင်တာမဟုတ်ဘဲနဲ့ကမ္ဘာမှာမြန်မာနိုင်ငံဘယ်လိုနေရာဒေသမှာရှိနေလဲကမ္ဘာမှာမြန်မာနိုင်ငံဘယ်နေရာပါနေရဲဆိုတာမျိုးလေးကိုလည်းမြင်နိုင်မှုလိုပါတယ်အဲ့လိုမျိုးဘာသာရပ်ကကျွန်တော်ဒီပထဝီနိုင်ငံရေးပေါ့နော်အဲ့တော့ဒီ geopolitics ပေါ့နော်ပထဝီနိုင်ငံရေးအကြောင်းစိတ်ဝင်စားတယ်ပို့ပြီးတော့သိကျင်နေဆိုရင်ကိုယ့်ကိုလည်းဒီ South Asia ဖတ်လို့ရတယ် Internet မှာလည်းရှာပြီးတော့ကြည့်လို့ရတာပေါ့နော်ဒါကျွန်တော်ဗီဒီယိုလေးကတော့ဒါမိတ်ဆက်တဲ့ဆိုတဲ့သဘောတော့ပဲပေါ့နော်ဒါပေမဲ့အထက်နောက်တစ်ခုဒီလေခြုံငုံပြီးတော့သိရှိသွားနိုင်မယ်လို့တော့မျှော်လင့်ပါတယ်ခင်ဗျာဒီဘာသာလေးကိုသိသွားပြီဆိုရင်တော့အရင်တော့တက်ဆိုင်တော့မြင်နေအမြင်ကလည်းပြောင်းလဲသွားမယ်လို့တော့ကျွန်တော်ကမျှော်လင့်ပါတယ်ခင်ဗျာဗီဒီယိုလေးကိုအဆုံးထိကြည့်ပါတယ်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုလေးမှာပြန်လည်အဆုံးထိကြတော့ပါ